ရင်ခွင်မဲ့ကလေးတွေကိုစားပေါ့နော်အဲ့ဒီကိုစားအရင်ကိုကလေမိဘနေရာနေသူတို့လေးတွေကိုအဲ့လိုစီစဉ်ပေးရတဲ့အခါမှာအာဝမ်းလဲတာလေသူတို့ကလေအာတွေ့လို့ရှိရင်လေကိုတွေကိုလေအကိုကလည်းသူတို့ကိုမေမေလိုပဲတုံ့နှုတ်နေတယ်တိလားကိုရင်ထဲမှာလေအခုကိုယ်တိုင်းပဲမိဘနေရာနေပြီးတော့စီစဉ်ပေးရတဲ့အတွက်အကြောင်းမျိုးကြောင့်စုပြစ်ခံရတဲ့ကလေးတွေကိုခူရတာလေဟိုဘယ်လိုခေါ်လဲအစအလေအဆုံးလေအကိုပဲဒီတရားရှိပါလုံးကိုအာလုတ်ပေးရတဲ့အခါမှာကြည်နူးပီတရတော့ဘာနဲ့မှနိုင်လို့မရဘူးဒီနေ့လူလေးကတော့အန်တီတော်ရှုကြည်ပေါ့နော်အဲဒီမမားတော်ရှုကြည်ကသူပေါ့ရှင်တရားရှိပါလေလူကျင်ပါလေဆိုတဲ့အခါကျတော့စီစဉ်ပေးပါဆိုကို့မှာလေလမ်းရှာရတော့ကံကောင်းထောက်မှသာပဲတရားရှိပါလုံးကအဲဒီစုပြီးတော့အခြားကြောင်းမှာသွားလှူမယ်ဆိုရင်လည်းမဖြစ်ဘူးလေအဲတော့သူတို့ဒီဒါဟိုပါမန်ကင်းပရိဒဒီအတိတ်နဲ့ပေါင်းထားတာအဲဒီဒီနှစ်မှာပေါ့တရားရှိပါလုံးရမယ်ပြားရှက်ပါလုံးလည်းရမယ်ဆိုတော့နေဖို့ထိုင်ဖို့လည်းပူစရာမလိုဘူးလေ။နောက်နေ့ဆုံးလာကြပြင်မယ်ဆိုတော့အဲ့ဒါနဲ့ဒီလူလေးကိုစီစီပေးဖြစ်တာပါ။တိုင်းနဲ့ကတော့တောက်လျှောက်ပဲပေါ့နော်ဘယ်လူပြပြထမင်းလူလည်းပါတယ်အခုဒီကလည်းပါတော့နန်းဖြူရပါဘူးနန်းဖြူနန်းတော့မဖြူပါဘူးကြောင်လေးကိုရွေးချယ်ပြတော့ဒဇင်တို့အမေမမေနိုင်ပေါ့နော်မမေနိုင်ကအဲ့ဟိုဥစ္စာပေါ့အဲ့ဒီမန်ကင်းပရဟိတကြောင်လေးစုံစမ်းရတာပေါ့တရားရှိပါလုံးရဖို့အတွက်ဆိုလို့ရှိရင်အဲ့တော့ဒီမန်ကင်းပရဟိတလေးကိုမမေနိုင်လိုက်ဖို့ပြီးရဲ့အိုက်ဖို့ပြီးတော့ဒီကြောင်လေးကိုရွေးချယ်ပြသွားတာပေါ့ရွေးချယ်ပြသွားတဲ့အခါမှာလေဒီကြောင်လေးကိုအလူသိစားအတွက်စီစဉ်ဖို့လာတဲ့အခါတိုင်းမှာအဲ့ဒီမှာချစ်စရာလေးတွေလေကလေးလေးစားကလေးလေးကအရင်အပြစ်ကင်းစင်တယ်အဲ့တော့အဲသူတို့လေးလေးကိုလည်းတွေ့ရတယ်ဆိုတော့အာပို့ပြီးတော့ကိုယ်ရေးချယ်တာပေါ့လေမှန်ကန်သွားတယ်လို့ပြောရမှာပေါ့အဲ့ဒီဘလောက်တော့ဂျီနူးပီတီရာဆက်ရှင်းောင်းလေးဆိုချစ်စရာလေးဥစ္စာလေးဂျီနူးပီတီရာတော့အမှန်တိုင်းပြောရမယ်ဆိုဒီတရားရှစ်ပါလုံးကိုအာကိုကစီစဉ်ပေးရတဲ့အခါမှာအလူရှင်ကိုစားကိုကစီစဉ်ပေးရတဲ့အခါမှာဟိုဘလို့ခေါ်လဲအစအလေအဆုံးလေအာကိုပဲဒီတရားရှိပါလုံးကိုအာလုတ်ပေးရတဲ့အခါမှာကြည်နူးပီတီရတော့ဘာနဲ့မှနိုင်လို့မရဘူးဟိုရင်ခွင်မဲ့ကလေးတွေကိုစားပေါ့နော်အဲ့ဒီကိုစားအရင်ကိုကလေမိဘနေရာနေသူတို့လေးတွေကိုအဲ့လိုစီစဉ်ပေးရတဲ့အခါမှာအာဝမ်းလဲတာလေဝမ်းလဲနေတယ်အဲ့တော့ဟိုသူတို့လေးတွေကိုပေါ့လေဘာပဲဖြစ်ဖြစ်အဲဒီလို9ရက်တာမှာကောင်းကောင်းမွန်မွန်လေးပေါ့ဒီနေ့ဆိုလို့ရှိရင်တော့တိတိချာချာလေးရှယ်လေးပေါ့အဲ့လိုမျိုးချက်ထားပြီးတော့အကုန်လုံးကိုဘဇွန်နေပါဘဇွန်လုပ်ပြပါလို့ဆိုတာလေပုံမှန်တိုင်းဆိုတော့သူတို့စားဖို့မလွယ်ဘူးလေအဲ့ဒါလေးကအစဟိုပေါ့လေစီစဉ်ပေးထားတာပါအဲ့လိုမျိုးဆိုဂျီနူးပီတီကတော့ဂျင်းထဲမှာလေအာကိုကိုတိုင်းရဲ့အလူမဟုတ်ပေမဲ့ကိုတိုင်းလေအဲလူပေးရတယ်လို့ပဲအဲဒီသားတွေတမီးတွေကိုအဲခုကိုယ်တိုင်းပဲမိဘနေရာနေပြီးတော့စီစဉ်ပေးရတဲ့အတွက်အရန်တော့ပီတီဖြစ်ပါတယ်လို့သူတို့လေးတွေတမီးစားတယ်လေအာဝင်းကဘာမူတို့မှာဆိုလို့ရှိရင်လည်းအဲကက်လေးတွေကဟိုတာကြီးတို့တာသမီးတွေဆိုရင်ဟိုတတိတို့ဘာမျိုးဆိုလဲလဲအာတာကြီးဟိုဟာစားခြင်းနဲ့ဒီဟာစားခြင်းနဲ့ပေါ့သူတို့မှာပြောခွင့်ရှိတယ်အဲ့ဒါဆိုလေကိုကလည်းလိုပဲဖြည့်စည်းပေးကြပါတော့အဲကြောင်းတက်ပြီဆိုတော့ဂျောဘိုးအဲ့ဘန်လိုကအဲ့ဒါမျိုးဒီကလေးတွေမှာကြတော့သူတို့စားကျင်တာလည်းပြောခွင့်မရှိဘူးအဲဒီကြောင်းအကျွေးရလည်းဖြစ်ဖြစ်တော့မဟုတ်အလူရှင်တွေကလှူရလည်းဖြစ်ဖြစ်ပဲသူတို့မှာစားခွင့်ရှိရဲ့အဲ့လိုမျိုးလေးတွေပေါ့နော်အဲ့ဒီလိုကလေးတွေကိုဖြည့်ဆည်းပေးရတဲ့အခါမှာတော့ပီတီကအာဘာလဲဆိုတော့သူတို့ရဲ့အလိုဆန္ဒဥပမာဖြစ်သူတို့ကလေအာတွေ့လို့ရှိရင်လေကိုတွေကိုလေအာကိုကလည်းသူတို့ကိုမေမေလိုပဲတုံ့နှုတ်နေတယ်တိလားကိုရင်ထဲမှာလေအဲအဲ့ဆိုအာကလေးလေးတွေကိုကိုသားသမီးတို့ကသူတို့ဘာစားချင်တာလဲအဲ့လိုမျိုးလေးဖြည့်ဆည်းပေးရတဲ့အခါဒီလိုမျိုးဒီနေ့လိုမျိုးဆိုလို့ရှိရင်လေရေခဲမုတ်ကိုလည်းအများကြီးအလိုစီစဉ်လာတယ်ဘာဖြစ်လို့သူတို့လေးတွေပေါ့နော်စားချင်ပါတယ်ပေါ့ဒီလိုမျိုးရင်ခွင်မဲ့မိဘလေးတွေကအကြောင်းမျိုးကြောင့်စုပြစ်ခံရတဲ့ကလေးတွေကအဲကလေးတွေကိုကျေးရအဲ့လိုမျိုးခူရတာလေပို့ပြီးတော့
ပို့ပြီးတော့ကြည်နူးပြည်တီဖြစ်ရပါတယ်လို့ဒီချိန်စမင်းစားဆိုစားရတယ်ဒီချိန်သွားဆိုသွားရတယ်ဒီနေရာမှာစားဆိုစားရတယ်ဆိုတော့အားလုံးကစီကန်းတကြလေးဖြစ်နေကြတာပေါ့နော်အဲ့ဒီလိုစီကန်းကြလေးဖြစ်နေကြတဲ့ခါကျတော့တို့ကတနာဖို့လည်းကောင်းတယ်အာနောက်ပြီးချစ်ဖို့လည်းကောင်းတယ်ပျော်ပါတယ်တာကြီးရဲ့စိတ်တူတာနော်အဲ့လိုလူနေရရို့ပြောတာလေကျွန်တော်တို့ကြတော့လေအဲ့လိုမျိုးဘယ်လိုပြလူနေရတိုင်းလုံးပြောနော်ဟိုကပေါ့ရေတွေပါလေလူမယ်ဆိုလေအဲ့သူတို့တွေကမနေရဆိုလို့လို့ရှင်လေရေလူတဲ့နေရမှာလေသူတို့ကလေရေလုံးဝမရောက်ရေကလည်းဝယ်လို့မရအောင်အဲ့လိုနေရမှာရောက်နေအဲ့နေရကိုသွားပြီးတော့ကိုရေလူသေးရတဲ့ခါမှာအရန်ပျော်တယ်ဟိုအဲ့လိုမျိုးပေါ့အဲ့လိုနေရတယ်သူတို့တွေလည်းဆိုတော့လေသူတို့လည်း like သမင်းတွေပါတခါတည်းဝေလို့ဆိုရင်ကလေးတွေကမရတဲ့အခါကြလို့ရှိနေတယ်အိမ်တိုင်းရဲ့တည်းရဲ့ဘာအဆန်လေးပေါ့ကတချို့ကလေးတဲတဲလေးဆိုလေလေဟာလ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 ာအဲသူကဆူလဲဆူနေရဲ့ဘယ်လိုဖြစ်လို့လဲပြီးတော့ရှင်အဲ့လိုမျိုးမိုးဝင်မယ်ဆိုတော့တတားရဲ့မိုးဝင်လိုက်ဆိုတော့သူကဝယ်ပြီးပြီအတော်ကစကားမဆုံးသေးသူကဝယ်ပြီးပြီတည်းအရေးတွေပါလေဆိုတော့နော်ဟုတ်တယ်ထမ်းပေါ့ရေးတယ်ပါဆိုတော့သူကတချို့ရင်ဆိုလို့ရှိရင်လေအဖိုးကြီးတွေအဖွားကြီးတွေတချို့ကကလေးတဲတဲလေးတွေပဲအိမ်မှာရှိခဲ့ရဆိုလို့ရှိရင်လေအဲ့ဒီရေးတယ်ပါဆိုအဲ့ဒါသူတို့တွေလိုက်ပြီးတော့တည်ရတာပေါ့အမှန်တမ်းပြောရရင်တာကြီးတယောက်ထဲတော့ဘယ်တော့မှကိုကစိတ်ပဲရှိရလေအခုဆိုပဲကြည့်ကိုဘက်မှာကိုဘက်မှာထမင်းဟင်းကျွေးတာဒီဘက်မှာဒီဟာလေးကိုအကုန်လုံးစီစဉ်တဲ့အချိန်မှာအဲ့လိုခွဲတော့ဟဲ့ဖုန်းနဲ့ဟဲ့ဟိုကပါပါပါလို့ကတိတိနေကဘာလို့ဘာလို့ဘာလို့အဲဒီမှာဆိုလဲကိုဘက်နဲ့ဒီဘက်ဝင်လို့ဆိုရှင်တိတိဟိုသူတို့ကဒီမှာပေါ့ကွယ်ဝင်နေတဲ့အချိန်မှာကိုကဒီမှာ live ပြိုင်နေတဲ့အချိန်မှာသူတို့ကလေကလေးပိုင်းမနိုင်ဆိုလို့ရှင်အဲ့ဒါလို့သူကအင်ညာညာပို့အဲရေးတွေပါဆိုလို့ရှင်လို့ရှင်ရေးတွေပါတွေကွယ်ဟိုလိုမျိုးလေမနိုင်ဘူးလေတချို့ကြာကိုကြီးဖွားရယ်ရှိတာဆိုအဲ့ဒါဆိုလာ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 ဆိုအဲ့လို live ပို့သူတို့တွေပဲ live ပို့ကြရတာပေါ့အဲမိသားစုတွေမရှိဘူးလို့ဖြစ်ဘူးဒီအလူလေးကတော့အပန်တိုင်းပြောရမယ်ဆိုရင်အာဒီရှင်တရားတရားရှိပါဆိုတာကဘယ်လိုခေါ်မလဲဟိုနဲတဲ့အရေးချင်းမဟုတ်ဘူးပေါ့နော်ဒီလိုမျိုးတိန်းကိုရာနဲ့ချီပြီးတော့အဲ့လိုမျိုးကင်တယ်ပြီးတော့ရန်ပြရတဲ့စီစဉ်ပြရတဲ့အခါကျတော့အဲ့ဒီဟာလေးကိုပေါ့စိတ်ထဲမှာအရင်လဲ stress ဖြစ်တာလေတိုးတော်လဲအခုဒါတော့ပြင်းပြအောင်မြင်သွားပြီပေါ့အဲ့ဒီအတွက်လဲအာဒီရင်ခွေမဲ့ကလေးတွေကိုဒီလိုမျိုးလုပ်ပြရတဲ့အတွက်ဝမ်းတာကြည်နူပီတီဖြစ်ပါတယ်အဲ့တော့ဟိုပေါ့လေဘာပဲပြောဒါတွေဟာတာကြီးကိုအမှုပညာသမားဖြစ်နေတဲ့အတွက်ချစ်ပေးလို့ယုံကြည်ပေးလို့ဝမ်းနဲ့လူတန်းပေးကြတဲ့အစီအစဉ်ခံပေးကြတဲ့အာပေးတက်ဦးကြီးတယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်ပါပါ